罗马欧瓦达山以看见的事，我看见十多马山啊，将个头来偏为不拉对到都西面都比，给的那母亲都样样艰难，都也没用尽的阿贝都不拉对难的，不点的咋的阿贝都用尽难的，好表到都没西的阿贝都艰难的，流过的水都的阿贝都。好表难的，偷偷的你真傻了的个，人得钱还要是个人，刚交钱大意还要是个人，我家表到对，钱多的还论定的耍的个不难的。第六节，阿拉萨普通拉萨看吉纳，看颜色可那颜色高级，发表什么？刚木说，我到电奥多的，我弄了三个看菜刀的撇的护卫不干，第二号针送马二的背针我木过，就在阿车刀的落地，我弄了三个秋的片，看到的撇的护卫不干，没压力。张木哥，十八年来到哪一路过，没秋的也好，站在哪里，得吃个。路上多土地，我看到芹菜被地虎拉便宜。大地看那乌冬乌木西边，但乌奈不别多，不别等到自家过那么长路。Current to our Sapramasa Kanjito, we can a live in Chow. Boruka Abetuni.阿波鲁卡阿贝多尼，阿恰多祖母，查拉皮亚阿提提鲁阿，阿昆贝多纳罗姆雷尼，迪鲁古永吉钦多，尤西多德马西亚贝蒂，阿吉塞皮多杜皮，阿波鲁迪伊朗多杜皮，阿贝古吉巴西多杜卡，皮亚钦贝蒂。ဒီမော်ဒယ်အဝါဒစာပထမဆုံးအခန်းကြီး၃အခန်းငယ်၁ကနေခုနှစ်တေအုပ်အရာကိုတောင်းတာတော်သူကောင်းသောအမှုအရာကိုတောင်းတာသည်ဟူသောစကားဖြင့်မှန်သောစကားဖြစ်၏ထို့ကြောင့်တေအုပ်သည်အပြစ်တင်ခွင့်နှင့်ကဲလွတ်တော်သူမယားတယောက်လည်းရှိတော်သူတမာတတိရှိတော်သူအင်ဂရိစောင်းတော်သူလျှောက်ပတ်စွာကျင့်တော်သူဟဲ့ဟဲ့တဲ့ဝုကိုပြုတ်တော်သူဆုံးမစစ်အဝါဒပေးတော်သူဖြစ်ရ စပီးရင်ပြောင်းမွေးခြင်းသူတပားကိုရိုက်ဖို့ခြင်းစင်ကြောစီးပွားကိုတတ်မှတ်ခြင်းရှိစိတ်ဖြင်းနှင်းတော်သူရမတွေ့တတ်တော်သူမွေးကိုမတတ်မှတ်တော်သူဖြစ်ရမည်မိမိအိမ်ကိုကောင်းမွန်စွာအုပ်ဆိုး၍တမာတတိရှိသည်နှင့်မိမိသားသမီးကိုဆုံးမနိုင်တော်သူဖြစ်ရမည်မိမိအိမ်ကိုအုပ်ဆိုးတတ်လျှင်ဖျားတခိအတင်းတော်ကိုအပေတို့ပြုစုလိမ့်မည်မနှံ့ရမှုလျှင်မနှံ့၏အဖြစ်ရမည်ဟုဆိုရင်ဆရာရှိ၍ဘာသာဝင်လူတွေမဖြစ်ရကဲ့ရဲ့ပြည်တင်ချင်းမနက်အမိချင်းနဲ့ကင်းလို့မီအကြောင်းပြမလူတို့တွင်အတရေရှိတော်သူဖြစ်ရသည်ကျမ်းနာရဲ့လူတွေအားလုံးရှန်ခင်ဖောင်းချစ်ပြီးပါစေအာမင်ကောမီတီအော်ဖ်အစားမဆောင်ခင်ချင်းစနေခင်ရဲ့စက်ကူတော်စက်တဲ့တင်းနဲ့ခွတ်ကြဲကိုချစ်ကြရင်အတေးအတေးအင်္ဂါကိုချစ်ကြရင်ဖျားခင်ရဲ့ချမ်းသာရှာနိုင်တယ်မလို့လို့ပါတတိယဇာမန်ပရောဖက်တို့ကို၎င်းတတိယဇာမန်ဆရာတို့ကို၎င်းချွန်နာဒုဒ္ဒတာတို့ကို၎င်းချွန်နာမရောဟာကိုနိုင်စေနိုင်သောအခွင့်ရှိတော်သူတို့ကို၎င်းတိထတို့ကို၎င်းစင်အုပ်စိုးသောသူတို့ကို၎င်းအမျိုးမျိုးသောဘာသာစကားကိုကြောက်နိုင်သောသူတို့ကို၎င်းအသိဉာဏ်ထင်ထားတော်မူ၏တိဝိသရှိသမျှတို့သည်တမန်တော်ဖြစ်ကြသလိုရှိသမျှတို့သည်ပရောဖက်ဖြစ်ကြသလိုရှိသမျှတို့သည်ဆရာဖြစ်ကြသလိုရှိသမျှတို့သည်တခိုးကိုကြံ့နေကြသလိုရှိသမျှတို့သည်အမယောဂကိုနိုင်စေနိုင်သောအခွင့်ရှိကြသလိုရှိသမျှတို့သည်အမျိုးမျိုးသောဘာသာစကားကိုကြွနိုင်ကြသလိုရှိသမျှတို့သည်ချုပ်ဘာသာစကား၏အမြတ်ကိုထောက်ပြနိုင်ကြသလိုသင်တို့သည်အမြတ်ဆုံးသောစကြဝဠာကိုအနုလို့ရှိချသည်လည်းတာဝန်နဲ့တူတော်မှာကြားလို့ဒီပါဝင်သွားတဲ့ဒီကမ္ဘာမှာတော့ထွေးချစ်စစ်တင်ပါတယ်။ကျမတို့ကျမစံစာပါနေတဲ့ဆင်ကျမတို့ရဲ့ဆရာသမားများဟာဗျာခ
ံခွဲခံထားပြီးတော့မှကျွန်တော်တို့ရဲ့ဝိညာဉ်ရေးရာအတွက်အမြဲတမ်းအရေးကြီးကြောင်းပုံတင်ထားပါတယ်။အခုကျွန်တော်တို့ရဲ့ဆရာဆရာမများကိုအထူးကွန်ပျူတာချင်းပြီးစုပေးရတဲ့အတွက်အကဲဥပဒေကိုပြန်